မင်္ဂလာပါခင်ဗျာဗမာမကဘာကျော်ရေးကြတဲ့ပုဂ္ဂိုလ်ကြီး9ဦးအကြောင်းပြောပြချင်လို့ပါမဟာဗန္ဓုလသူကတော့ဂုံးမောင်ကိကစစ်သူကြီးတဦးဖြစ်ပါတယ်နယ်ချဲအင်္ဂလိပ်တွေကိုရဲရဲတိုက်ထုတ်ခဲ့ပြီးအကမဟာသေနာပရိပွဲချင်းမြောက်ချင်းခဲ့ရပါတယ်ဒေါ်အောင်ဆန်းစုကြည်သူမကငြိမ်းချမ်းရေးနိုဘယ်ဆုရှင်တူဖြစ်ပါတယ်။ဗမာနိုင်ငံဒီမိုကရေစီရရှိရေးအတွက်15နှစ်ကျော်နေရင်အခြေချုပ်ခံခဲ့ရပါတယ်။ဗိုလ်ချုပ်အောင်ဆန်းသူကတော့ဗမာနိုင်ငံရဲ့လွတ်လပ်ရေးပါတီတူဖြစ်ပါတယ်။ဗြိတိရှကိုလိုနီတွေကိုရဲရဲဝံ့ဝံ့တိုက်ထုတ်ခဲ့ပြီး1948မှာဗမာနိုင်ငံကိုကျွန်းပေါ်ကလွတ်မြောက်အောင်ဆောင်ရွက်ပေးခဲ့ပါတယ်။ဦးတန်သူကတော့ကပ္ပကူလာသမဂ္ဂမှာအကြီးအကဲအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ပထမဆုံးအာရှသားတဦးဖြစ်ပါတယ်။ကပ္ပကြီးငိမ့်ညံ့အောင်ဆောင်ရွက်ပေးခဲ့သူတဦးဆိုရင်လည်းမမားပေဘူးပေါ့။သူ့ရဲ့ဆောင်ရွက်မှုတွေကြောင့်ဗမာနိုင်ငံဟာကမ္ဘာအလယ်မှာခုန်တင်စေနိုင်ခဲ့ပါတယ်။နောက်ဆုံးတစ်ယောက်ကတော့ဆရာကြီးသခင်ကိုတော်မိုင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးလှုပ်ရှားမှုတွေမှာရှေ့ဆောင်ကောင်းတဦးဖြစ်ခဲ့ပါတယ်။ဗမာမျိုးသားရေးစိတ်ဓာတ်ကိုလှုံ့ဆော်ပေးခဲ့သူတဦးလည်းဖြစ်ပါတယ်